မနီကနိဗ္ဗာန်တရား၅ပါးနဲ့ဆက်ဆက်ပြီးပြောပြပါရနော်ဒီနိဗ္ဗာန်၅ပါးနဲ့ပဲဆက်ဆက်လို့ရရှင်ကရှင်းဆက်ပြီးတရားဟောကြားထားတော်မူခဲ့ပြန်နေနိဗ္ဗာန်နဲ့ပြည့်စုံဖို့ပြည့်စုံခြင်းကြောင့်ရရှိနိုင်တဲ့ဆင်းရဲဒုက္ခဘက်ကဘုရားရှင်ဟောပြီးတဲ့နောက်နိဗ္ဗာန်တရားတွေကိုပဲရှားနိုင်ခြင်းကြောင့်ရရှိမဲ့အကျိုးတရားတွေကိုလည်းဆက်ပြီးဘုရားရှင်ဟောကြားတော်မူပါတယ်။တရားထာဘိမဟာရာဇယထာအာနနိယယထာအာရောကြယထာဗန္နနာမောခယထာဘုဇိတံယထာခိမန္တဘုမေဧဝမေခောမဟာရာဇဘိကုအိမေပိသနိဗ္ဗာန်ပိနေအတ္တနိတမနုပတ္တိ။မဟာရာဇတကားတော်မင်းမြတ်တရားထပြဖြစ်သည်ဖြစ်ရနှခင်ဘွေရလောကဥပမာတိခအာနန္နာနိယယထကျွေးမိကိစင်သူခဲ့သောယထအရောကြံအနာယောဂကိစင်သူခဲ့သောယထဗန္နမောကနှောင်းအိမ်မှလွံ့မြောက်လာတဲ့သူခဲ့သောယထပုစိတ်တန်သူကျိုးအဖြစ်မှလွံ့မြောက်လာတဲ့ကျွံရောက်ကြခဲ့သောယထခေမန္တဘူမိဘိက္ခညာဖြစ်တဲ့ကန္တာရခိကေကိုကြော်လွန်လွန်မြောက်သွားတဲ့ယောက်ျားကဲ့သို့မဟာရဇတကရောမင်းမြတ်ဤဝမေဝကိုဤပုမတုသလင်ဘိက္ခုယောဂဝသရယံတော်သည်ဤမေပိသနိဝရဏိဤနိဝရဏတရား၅ပါးတို့ကိုပြီးနေပေရှားထားအပ်ဤတို့ကိုအတ္တနိမိမိယတန္တ၌သမလူပတ္တိရှုမြင်၍နေပေ၏ကျွေးမိကင်းစဉ်သူကဲ့သို့အနာယောဂကင်းနေတဲ့သူကဲ့သို့နှောင်းအိမ်မှလွံ့မြောက်လာတဲ့သူကဲ့သို့သူ့ကျိုးဖြစ်မှလွံ့မြောက်လာတဲ့ကျွန်းကဲ့သို့ကန္တရာခီးကဲ့ကိုသွားနေတဲ့ယောက်ျားတယောက်ကကန္တရာခီးကဲ့ကိုကြော်လွန်လို့လွံ့မြောက်ပြီးဘေးကင်းတဲ့ရည်ရည်သက်သို့ရောက်ရှိလာတဲ့ကဲ့သို့အလတ်တို့ပဲတကားတော်မြင့်မြတ်ယောဂဝဆရာယဟန်တော်ဟာဒီနိဗ္ဗာန်တရား၅ပါးတို့ကိုပဲရှက်ထပြီးနေတဲ့အခြေအနေကိုမိမိရဲ့တန်တန်မှလှမ်းကြည့်တော့မြင်နေပြီ။အဲဒီတော့ဒီနေရာမှာအထေကရာကနည်းနည်းလေးထပ်ပြီးဖွင့်ထားတာလေးတွေဘုန်းကြီးပြောပြပါဘူးနော်။ဒီတော့ကာမိစ္ဆန္ဒနိဝရဏပဲရှက်ထပြီးတဲ့အခြေအရာကကျွေးမိကင်းနေတဲ့ပုဂ္ဂိုလ်နဲ့တူတယ်ဆိုပြီးဒီလိုဖျက်ရှင်ကဟောထားတယ်။ဉာဏ်နေတဲ့ပုဂ္ဂိုလ်တွေလည်းကြံနေတဲ့ဥပမာကြီးဖြင့်ဘုရားရှင်ကဟောထားတော့ဒီနေရာမှာဆိုလိုတဲ့သဘောကယထာဟိပုရိသောဣနာအန္တယကမန္တိပြောတိတောဝသမိတတံဘတောဣဒံဣနာနာမပရိဘောဓမူလတိစင်ကျေတဝတဝုဒိကဣနာနိယတတောပဏံဖလပိယပုရိသောယောက်ျားတယောက်သည်ဤနံကျွေးမိကိုအတ္တရယွေ၍ကမ္မတေလုံငန်းရတ္တကိုပျောစေတော်ဝါရှင်ဆက်ကြိုးစားအထုခဲ့သည်ရှိတော်သမိတတံလုံငန်းရဲ့အောင်မြင်ပြီးဆုံးခြင်းသို့ပတ်တော်ရောက်ရှိသည်ဖြစ်၍ဤတံဤနံနမဤကျွေးမိသည်မိသည်ကပလီဘောဓမူလကြောင့်ကြာခြင်းပလီဘောဓတရားရဲ့အကြောင်းရင်းစစ်ဖြစ်ပေ၏ဣတိဤသောစင်ကြီးတဝါကြံစည်စိတ်ကူး၍တဟုဒီကအတောနှင့်တကွာသောဤနံကျွေးမိကိုနိယတိတဝဥစ္စာရှင်တို့အပြန်လီအနှင်း၍ဗန္နံချုပ်ဆိုထားတဲ့ဇာကျုပ်ဇာရန်ကိုဖာလာပေးရဆုပ်ဖြဲပစ်လိုက်လျာ၏။ကျွေးမိယူစဉ်အခါကဇာရွက်ဇာရန်လေးတွေနဲ့ဇာကျုပ်ချုပ်ပြီးတော့မှကျွေးမိကယူထားတာဖြစ်တော့ဒီကျွေးမိရှိနေခြင်းသည်ပလီဘောဓကျောင်းကျမ်းမှုအမျိုးမျိုးရဲ့အခြေခံအကြောင်းရင်းတော်ဖြစ်နေပြီလို့ဒီလိုသဘောပေါက်တဲ့အတွက်အတိုးနဲ့တကွာတော့ဒီကျွေးမိတွေကိုပြန်ပြီးဆက်လိုက်တယ်။ဆက်လိုက်တဲ့အချိန်ခါမှာမူလချုပ်ဆိုထားတဲ့ဇာချုပ်ကိုဖျက်သိမ်းလို့ရသွားတယ်။အထသတတောပဋ္ဌယနေဝကောစီဒုဒ္ဓပိသိဒိနဥပန္နံအထဒုက္ခနဲ့အတ္တထောရောက်ကြအိတန်တံတို့ဒရောထိုချင်းကမ္မပဋ္ဌယဆက်၍ကောစီတစုံတယောက်သောဒုတံတမန်ကိုနေဝပိသိဒိစေလုမှုလည်းမရှိပေ။ပန္နံစာရေးခြင်းဆိုတဲ့သဘောတရားကိုလည်းပဲနပိသိတိမပုတ်စေ။တမန်တယောက်ကိုခိုင်းစီပြီးတော့ဒီကျွေးကြီးဖြတ်ပါ။စာနဲ့လည်းလှမ်းပြီးတော့ဒီကျွေးကြီးတောင်းခြင်းဆိုတဲ့သဘောတရားမဖြစ်တော့ဘူး။သောဣနသမိခေဒိတဝါပိ။တန်စေအိသတိအာတနာဥဒ္ဒဟတိနောစိနာဥဒ္ဒဟတိ
Motu yogya di inadami gejushin togo di dwabi dumiya padolebe. Tansi agaywe esadi aloshika di pya. Adana niyama ote di tayi. Nosi agaywe alomashika di pya anna ote hai di niyama matarobi. Mula jushin niga. Oza shin niga mimi tanlare chinkama. Mimi ga. Loga wodiya aya chie bionzo Songyue lude si chan si lo niyama thabi Ki u jyozo jene suyne jyozo ba Niyama mathabe ne ki u ma jyozo jene muso le ni ba Bhamara byatara mishiro u No? Dehi da den din le ba daya alaga daya Duro ne guwa Nika mo sasa mungi Bhamara mishiro bhyajao chate Iwa miwa ko bhikkhu ayanga mi sando nama paribodha mula di sinti dhuva. Iwa miwa I upama dhudali bhikkhu yoga wa sarayanto ni. Ayanga mi sando nama ika mi sanda diya midika paribodha mula jangja paribodha bhyomyo ya jangin phi bhi I. Iti ito sinti dhuva jansiwe sada mi chomyo gomba diya dhukku bhavidva bhamya yue. Kami sanda nivrana, kami sanda nivrana dhyako bhaja hati prasun lai bhi. Chomyo gongo dhyadhiko, vamya bhiro kami sanda nivrana dhyadhiko prasun bhi lai jay. Sabi majuan jende bhagu miya. Akhe ghasi nire bhagu miya guro pungiro miya to amphe mimi shubha dungta nire. Anabana Bribhaga Namika Toto Bhavana Ayomabha Bhavana Sekho Nyasa Gabi Dine Anjoza Atho Khaimara Jilo Atho Khaimara Atho Dicho Bhaguri Gale Chilindabha Nire Anabana Bribhaga Namika Toto Ayomabha Bhavana Sekho Nimyo Dwadi Athi Joza Atho Lo Yare Drogongi Lashi Toto Kul lakshi ki tiya zakhama bhoi dhambira khama dhichot cho yogiri akhakam yadwa dhuhi dhala dhuya bhaare. Namaydi gara bho nire, di namaydi gara dhkhandile phyuro nire, dhoto jitao dhe asem niyafu. Dhkhandiya namaydi gara jitao dhe lare, dhoto jaja thaintha nhani asem niyafu. Solura gara nivrana diyari go bhekwa nainde asem athi gumadwa phyantire, adi chinkama. Kami Sanda Nivrana Khore Lula Dongta Nire Siddha Tamyoga Le Mimi Bhavana Ayongma Bhavana Se Nivasa Gabi Dishiye Adwa Nau Asya Dukhu Chinita Bhare No? Jiro Jiniyama Arilu Bhagurega Chilin Dabba Nire Anabana Vrivaga Nami Gheto Do Ayongbhane Bhavana Se Kho Nivasa Gabi Di On Chosa Thale Chosa Lu Maya Chinita Lu Kami Sanda Nivrana Asashira Nivrana Duhuga Nausya Nivi Inga Lakho Nivi Le Palua Me, Yalua Me Bhyaya Gomla, Mabhyaya Gomla Sinhavi, Sinhavi Tegayire Bhaludu Vobhoga Bhyanebhaga Miyamala, Mabhyanebhaga Miyamala Bhyanebhaga Miyamala, Hodamala Kalu Yamala, Mayababu Dabhine Cholongi Ne Bhyamala Dibhira Miyame Bhyanala Me Di bongzane, hodam lah. Di jo di ni ama. Ini lo kami sanda ni pernah dia juga. Wenpi nausya lavi selusi. Chomyo do dia juga boyam. Anabana beri baga nama ayong kedu do. Bahwana ayong man si ko nyewa so kabi di on tanah ini so ini juga. Mabih mawa bi ni kelu. Di kami sanda ni pernah dia juga. Kena kena wenpi nausya ni me. Ayongabha Gamagundiya Nene Sasa Nita Jansi Sikgu Muriga Khana Khana Vipi Nausya Nika Masalochita Paluwa Mala Chamyodha Diyadhiko Bhavara Eri Chamyodha Diyadhiko Bhari Le Nambadde Adubha Nimaitjata Ugohora Adubha Bhavanaya Achyega Ajyongya Pshita Ayongho Bhamya Atopiyamya Saluraga Adubha Kamathangho Atopiyamya Jira di adubha bhavana bhamya athokya nisanega Ramatha bhai vipatna bhai sobi jilo ganda nakho shivare Ramatha bhai anene athok lula yare vipatna bhai anene athok lula yavare Jira Ramatha bhai anene adubha namiko athok chende bhokoga Lendu alangon takhuko ayuyubi shubha tonta yavare Tho lendu alangon ye
ယောရှာဆက်ဆုပ်ဖွယ်အတုပအချင်းအရာကိုညာနဲ့မြင်အောင်ကြည့်ပြီးတော့ပတိကူလပတိကူလလို့ဒီလိုရှုရတယ်။အဲဒီလိုရှုလိုက်တဲ့အပိုင်းမှာအလောင်းကောင်းရဲ့ယောရှာဆက်ဆုပ်ဖွယ်အကောင်းဆုံးအနေအထားမှာဘာဝနာစိတ်ကညီဝဆက်ကပ်ပြီးဒီတော့တတ်ပါတယ်။သို့တော့ဒီလိုတမထဘိုင်းကိုဘောမြတ်အထုံနေတဲ့အခါမှာအခုလိုယောရှာဆက်ဆုပ်ဖွယ်ကောင်းနေတဲ့အတုပအလောင်းကောင်းအာယုံနဲ့ဘာဝနာစိတ်ကညီဝ
နေတဲ့ပုံကန္တအသွင်ဖြစ်ပေါ်လာတဲ့အဲ့ဒီအချိန်ခါမှာရာဂမြောက်ဝင်ပြီးနှောက်ရက်တက်တဲ့အတွက်ကြောင့်လိန်ကျူအလောင်းကောင်ကိုသာဘွားမြတ်အထုတ်ပါလိန်မတူတဲ့ဝိသဘာကအလောင်းကောင်အာယုံကိုယူပြီးဘွားမြတ်အထုတ်ခဲ့ရင်အဲ့ဒီလိုပဋိဘာကနမိတ်တို့ဆက်ရောက်တဲ့အခါမှာဇန်သမာဓိကိုမတက်နိုင်ပဲမိမိရဲ့သမာဓိသည်လျော့ကျပျက်စီးသွားတတ်တယ်ဒါကတော့သမထပိုင်းပြောတာပါနော်အဲ့တော့အဲ့ဒီလိုရှုပွားသုံးသပ်လိုက်တဲ့အချိန်ခါမှာအတုပအလောင်းကောင်ရဲ့အတုပအချင်းရကိုညနေမှမြင်အောင်ကြည့်လို့ရှုလို့ရပြီဆိုတဲ့ယောဂီပုဂ္ဂိုလ်ကဘာလို့ရလဲ။ဟိုဝိဇ္ဇာတုတ်တံမြောင်းမှာတိရိမာရဲ့အလောင်းကိုစံထားပြီးတော့ဘုရားရှင်ကယဟန်ယောက်ျားပရိသတ်ယဟန်အမျိုးသမီးပရိသတ်လူဥပဒကယောက်ျားပရိသတ်လူဥပဒိကအမျိုးသမီးပရိသတ်ခေါ်တဲ့ပရိသတ်၄ပါးလုံးကိုသီရိမာအလောင်းကိုစံထားပြီးအတုပဘာဝနာရှုပွားသုံးသပ်ဖို့ရန်အတွက်ညွန်ကြားထားတော်မူခဲ့တဲ့စိက္ခာဥပရေသရှိပါတယ်။အဲဒီစိက္ခာဥပရေသအတိုင်းယထာဣဒံတထာဣဒံယထာဣဒံတထာဣဒံစသည်ဖြင့်ဣဇန္တဗိဒနှစ်ဌာနလုံးမှာအတုပဘာဝနာကိုပွားများလို့ရပါတယ်။အလောင်းကောင်ဗိဒအလောင်းကောင်ရဲ့ညွန်ရှာဆက်ဆုပ်ပွဲသဘောကိုညာနဲ့မြင်အောင်ကြည့်ပြီးတော့ပဋိကူလဘာဝနာပဋိကူလယောရှာဆက်ဆုပ်ဘွယ်အနေနဲ့ရှုပွားသုံးသပ်လိုက်တဲ့အခါအတုပအချင်းဟာကညံထဲမှာထင်လာတဲ့အခါငါလည်းသူ့လိုပဲသိရမယ်လို့ညံနဲ့ကန့်ဆောင်ပြီးမိမိရဲ့သိနေတဲ့ပုပ်ဘွားနေတဲ့ပုံကိုညံနဲ့မြင်အောင်လှမ်းပြီးကြည့်ရှုလိုက်တဲ့အခါမိမိသိနေတဲ့ပုံနဲ့ပုပ်ဘွားပြီးသိနေတဲ့ပုံနဲ့ညံထဲမှာထင်လာပါတယ်အဲဒီလိုထင်လာတဲ့အခါမှာမိမိရဲ့အလောင်းကောင်ကလည်းအတုပအတုပလို့ဖြစ်စေသုံးဖို့ပဋိကူလပဋိကူလလို့ဖြစ်စေရှုပါဣဇ္ဇတရှုလိုက်ဗိဒ္ဓရှုလိုက်ဣဇ္ဇတဗိရှုလိုက်ဗိဒ္ဓရှုလိုက်အဲ့ဒီလိုရှုပြီးတဲ့အချိန်ခါမှာမိမိကိုလာလာခေါ်နေတဲ့လူတွေရှိတယ်လေအဲ့ဒီခေါ်နေတဲ့လူတွေကိုလည်းတော့ပြီးရှုရတယ်ရှုလိုက်တော့ဘယ်လိုရှုမလဲဒင်းကိုနှမ်းအာရုံယူလိုက်ပဲဒင်းရဲ့သေးသေးပြင်းစင်းပြီးတော့ယွန်ရှာဆက်ဆုပ်ပဲကောင်းနေတဲ့သဘောကိုညာနဲ့မြင်အောင်ကြည့်ပြီးတော့အတုပလို့ရှုပါအဲ့ဒီလိုရှုလိုက်တဲ့အပိုင်းမှာလဲသူသိပြီးတော့ပုတ်ပွားနေတဲ့အာယုံဉာဏ်နဲ့မှထင်လာမယ်အဲ့ဒီခါမှာဣဇ္ဇတတလည်းဗိဓာတလည်းအတုပအချင်းရကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့ပဋိကူလပဋိကူလလိုပဲဖြစ်စေအတုပလိုပဲဖြစ်စေရှုပါအဲ့ဒီလိုရှုပြီးတဲ့အခါနောက်တစ်ယောက်ပြောင်းရှုနောက်မိမိတွေ့တန်တက်မဲ့မှုကာမိစန္ဒနိဗ္ဗာန်မိမိတန်တာမှာဖြစ်ပေါ်လာအောင်လှုံ့ဆော်နေတဲ့ပုဂ္ဂိုလ်တွေကိုတယောက်ပြီးတယောက်ပြောင်းရှုလို့ရတယ်တို့တော့ခွက်လက်ကလေးတော့ချမ်းမထားနဲ့နော်တချိန်ကဘုန်းကြီးဒီယောဂီတယောက်ကိုဒီအတုပရှုခဲ့တင်ပေးတယ်သူကသူ့အဖိုးကြီးကိုသူမရှုရဘူးထားတယ်တခြားလူတွေကတော့သူကရှောက်ရှုတ်ဘာဖြစ်လို့လဲဒီဘုန်းကြီးတော့မရှိခဲ့ရင်ကလေးနှစ်ယောက်တည်းငါတော့ဒုက္ခပဲဆိုပြီးသူကအတုပမရှုရဘူးဒီနေ့တော့လင်မယားတွေရံဖြစ်ပြောအကြီးကျယ်အဲ့ဒီခါကျတော့မထူးဘူးဆိုပြီးတဲ့အတုပရှုချလိုက်တာအဲ့ဒီခါကျမှရှုလို့ရတယ်ဟုတ်တယ်ဟုတ်တယ်ဒါကြောင့်ဒကာကြီးတွေအဲ့ဒီခွက်လက်တော့ချမ်းမထားနဲ့ခွက်လက်ချမ်းထားရင်တော့ဘာဖြစ်လဲလာခေါ်ရပါတော့မှာပဲဟုတ်တယ်ဟုတ်တယ်ဒါကြောင့်ဒီကာမိစန္ဒနိဗ္ဗာန်တရားနှောက်ရလာပြီဆိုရင်အဲ့ဒီလိုအတုပဘာဝနာကမ္မထံကိုပွားများအထောက်ပေးပါဒါကဘုရားရှင်ပြတဲ့ဤစနစ်တခုနောက်တစ်ခုအတုပကတော့32ခုထာတာတို့ရဲ့ယွန်ရှာဆက်ဆုပ်ွဲသဘောပါပဲနော်32ခုထာတာတို့ရဲ့ယွန်ရှာဆက်ဆုပ်ွဲသဘောကိုအာယုံယူပြီးတော့လေအတုပလို့ရှုနိုင်တယ်မိမိတဏ္ဍာမတည်ရှိနေတဲ့32ခုထာတာတို့ရဲ့ယွန်ရှာဆက်ဆုပ်ဘွယ်သဘောဗိဒ္ဓမတည်ရှိနေတဲ့ဘရဝအတိတိရဲ့တဏ္ဍာမတည်ရှိနေတဲ့32ခုထာတာတို့ရဲ့ယွန်ရှာဆက်ဆုပ်ဘွယ်သဘောအထူးသဖြင့်မိမိတွေ့တာနေတဲ့တွေ့တာမေမောမှုရှိနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမတည်ရှိနေတဲ့32ခုထာတာတွေကိုတယောက်ပြီးတယောက်မြင်အောင်ကြည့်ပြီးတော့ဣဇ္ဇတကို32ခုထာတာတို့ရဲ့ယွန်ရှာဆက်ဆုပ်ဘွယ်သဘောကိုအယုံယူပြီးတော့အတုပလို့ရှုလိုက်ဗိဓ32ခုထာတာတို့ရဲ့ယွန်ရှာဆက်ဆုပ်ွယ်သဘောတွေကိုအာယုံပြီးအတုပလို့ရှုလိုက်ဒီလိုရှုပြရတယ်
อิสระดาก็ชูไล่เบิดดาก็ชูไล่อัตุบะเชียนมีองยงเชื่อสุดสุดไปเชียนเลยเนี่ยเนี่ยมาเทนละอ๋อบัดดีกูลาลูกก็พิเศษอัตุบะลูกก็พิเศษที่ลูกจิ้งพามยาสุดทักทักกับชูอ่ะมาเลยที่ลูกอันนี้ลูกนั่งไม่ดีกูไอ้เดียวอัตชงนี่เลยเชียนข้ามมามีดูกับชูบ้านต้องการนั่งกันไหมที่ลูกเชียนที่ลูกตั้งชื่อตัดวารีอ่ะบอกให้ด้วยจะไม่บอกนี่เด็ดนี่กันดีแต่หน้าเดียว ก็ไม่สนใจนิวรณ์นาฏยาโกรธเรื่องการอาภิโนเบชะในเดชสวาลีปอลามะไอ้รู้ไอ้รู้ปอลาเรื่องเชิงคำว่าดีลูกสนิทเดียร์ชุ่มนัยยี่อันเดียวยกีบุกุกับพาลูกอัตเล่ชุ่มวงนิสนิทเดียร์ก็เสียดมันชามันดีชาติยุวะพาร์เรอันนี้ลุงเดียร์ยิ่งเจียฮาเล่อันดูบ้าบ้าวนักมาชานิโกเบบุงเบบังเบนิลาอาภิบ้ามีอัตวะไม่รู้เสียดมันดีชามันเดียร์ยุ่งเนียเจียฮาเล่ ดีอยู่เลยไอ้ใครมาสามีจะบอกอันยาสิ่งที่มาตรงนี้เราทุกคนจะทำเลยอันดูว่าดีเป็นสุดนะนั่นก็คือดีอยู่ปีเดียวกันมาดีอยู่ปีเดียวกันใจสนิทใจไม่มีกันนี่อันดูว่าบ้าวนักกรรมฐานก็สิบยันจูดาอัตชุดเดนนั่นนับตั้งก็รออินทรีย์ดูโกงกันทวารดาเมื่อสิ่งนั้นเลยก็นั่งลงสุดทวารชาวบ้านมา กามิสันดาหนีวันนั้นสั่งเลยกินดาดียาสูดีผิวบอกว่าไม่อยากชีอ๋อมีชูบ้านต้องการในเด็กกามิชาอายุเนี่ยมาบ่าวนั้นสิ่งก็มีแรงตุ้นตุ้นไปแล้วเอ็นยีรีก็ลงจากอังสังสิ่งสุดเด็ดที่ก็ตัดที่ดีหัวเด็กที่ก็ยับเพี้ยมีแรงไปสุดท้ายแล้วทุกข์ก็นับไปเลยก็รอพอจะนี่มาถึงจุดอ่ะสาหารมาดันสิหนังเชิงไปแล้วสาวเด็กอารมณ์ก็สิ่งนี้ก็งดเลย แต่ว่าสาเหตุเนี่ยดีกว่าไม่สนใจนิวรณ์นาฬิกาเวียนไปแล้วนับเสร็จแต่เด็กนั่นคือกลยาณ์ไม่จัดได้ไม่กังสุยกังจีนเนี่ยบางฝ่ายชินไปหมดสิบหกเลยก็ยังรับผู้บ่าวเนาะเสียงวิ่งได้มาเที่ยวสิตัวกังที่ก็รับมาดังโยดาจับมาเลยเสียงวิ่งได้มาเที่ยวก็พยายามดัดดีกว่าเพื่อสุดเลยนี่ยังมา อีเดียบวกนี้ก็สิมีอันดับมือเลยยันดับมันที่มีอันดับพิพากษ์เนาะตัวตัวดูบุตรเจ้าพ่อกันก็ตระมีนี่นั่นเรื่องตัวเอเชียนั่นนั่นเนี่ยนั่นตัวบ้าเอเชียนเนี่ยยันดับการมีส่งไปลูกจะมีผมไปลูกมือเอ็งค่ะนั่นเรื่องยาวตัวพิพากษ์นั่นเรื่องดูดีก็จีบีรู้อาตัวมันเทนอเป็นตัวบาลีพิกงี ดูบาลีพิกงเนี่ยขันจาระอันนั้นก็วิโรนี่เลยเช่นอันนั้นก็รู้มีก็ทำดีดูว่ากุญจิดาวเนี่ยเช่นพี่อาร์ทวีโรตันจะมาโรรักก็วิญญาณวิเนศนิบิคิดเดทวีโรเบมเบมเบมเบนิลาอาเจดีรักก็ได้พี่อาร์ว่ามันเลยมีมีอันพาร์เอริคามาเช่นอันนั้นก็รู้มีก็ต้องแต่นักกุฏาละด้วยยันเชียนเสสุเวตัวเด็กคนนี้เนี่ยมีอันสันชูจีบาสบิดเด็กตัวมาอันดูว่าพ่อหน้าตัวมีเว ชุนไห้เนี่ยสอนอะไรสิเนี่ยด้วยทว่าเชิงคำว่ามีอิสระดันนามาดีสิเนี่ยด้วยตัวนักกุฏาดาด้วยยุนเชียนเสสุเวตัวบ่ไม่ได้ดันนามาดีสิเนี่ยล่ะอยู่วิโรยดันนามาดีสิเนี่ยด้วยตัวนักกุฏาดาด้วยยุนเชียนเสสุเวตัวบ่ที่คนจีนฟังมีส่วนทักกันทักกันอิสระดันเดลไม่ได้เดลสุเลจิค่ะดีกามิสันดาหนีวันนาดียังกันนี่อีกทว่าเนาะทักกัน ชิบุลลาเดียนดูก็เบบงเบบงเป็นนี่ละเอฟเฟกต์ใกล้ชัวร์ไหมสูบีรู้พยายามเป็นตอนนั้นถ้ารู้มุกเรนนิสนิจพิพากษ์เลยน้องนับบัญชากรอตั้งไปอย่างกระชั้นการไม่สนใจนิวรณ์นับพิลล์เอาใจสกามโยดีมาพิพากษ์เนี่ยดีละคงจีจูเนี่ยสนใจดีอาสกาตมารีคงจีจูเนี่ยสนใจดีอาสกา บิญญาคงเจตุเนี่ยสัตย์เดียสกาสัตย์ดีลุ่นเลี้ยงเหยื่อเจตสกาลกุฎาบิโอบาคุณมาตมารีที่เราหน้าแข็งแข็งสิเดดีลุ่นแข็งแข็งก็จอลล์อมเปลือกปีจี้อาเมสันที่เป็นดีลุ่นมีมีเสสันนี่เดียบ่าวนั้นเนี่ยเสสันนี่เดียลุงกันคุยล็อกดีลุ่นเนี่ยเสสันนี่เดียเดียสกาลกุฎาบิโอนิวาดิชาดิชากามิสันดานิวรณ์นับชิ้นในเล่าเดียสกาลีกุฎาบิโอเมสวยันดอกบาปิเล กามิสันดานิวรณ์นาฏยาที่ก็ดูว่าละมาพิเดปองเลยด้วยกามิสันดานิวรณ์นาฏยาทิ้งเสียงพิเคเมส่วนใหญ่พ่อแม่อัตวะเมียก็พนมโยเลยชาวมโยท่านจะจะโยกีบุกุดีก็เข็งเข็งพิลาบีส่วนใหญ่ผู้ดำเนินกรรมฐานเบี้ยวอัตวะชนะส่วนใหญ่คิดจะขนาดเบี้ยวอัตวะควรเบียดดูเข็งเข็งดูพิชิตจินตนาการ
เมตตาภาวนากรรมฐานนี่เปี่ยวอัธถุขึ้นในส่วนแล้วพ่อนี่ก็กระกระเข็ดๆเปี่ยวอัธถุผู้ขึ้นไปเนี่ยบ่ผิดหรอกเลยอุยะตมะดิสกังกะลั่วๆกุกุลิ่นๆเมี้ยนๆเพ่อ่อมิ่นไหนเนี่ยเฉยนี้มาบ่ผิดหรอกถ้าจ้ะตุกุดิโลขึ้นไปไปอ่ะบ่าเด้นอกตะคู่พระญาติสังฆะเสร็จไปฮ้อดอมูเด้ถ้าเตยบินะกัมมิสันทัสสะยัตถะอีนะมุตตะตะปุริตตะอีนะตามีก็ติตวะเนวะพระญาณสัมปิตตะตะฮ้อดิ เอวอิโตเลยปะหินะกัมมิสันทัสสะยัตถะอินะมุตตะตะปุริตตะอินะตามีก็ติตวะเนวะพะยานะสัมปิตตะตะโหติเอวอิโตเลยปะหินะกัมมิสันทัสสะนิรณะชีเวเนตวะตัตตะโทยอกะวะสระยันโดยะตันตะไนอินะมุตตะตะจุ้ยมิมาลุ่มยองยวยตวะตอปุริตตะยัตถะยอกจะเกตุอินะตะมีเกจุ้ยชินโตก็ติตวะจุ้ยมิหะติชีตวะพะยานจ้องงานญินโซเตตะโบติยะตินิวะโหติมะผิ อิวามิวาปราโวโทมิเนวะติงโกนัปปะโตหติอิวามิวาอิอุปมาตุตะลิปราโวโทมิตะโบโตวุฑฺฑุอายุณะยิติงโกญิกะจินโสเตตะโบทยาติเลเปเนวะหติมะผิดโตเปปะตะโยยิปะหนองภเวทะจินโสเตตะโบทยาติเลเปนะหติมะผิดโตเปปิญปะอายุณิอะโภมะญิกะณีเตตะโบทยาเลมะผิดโตกู ปิญวะอายุเนมิมิสิทธิ์จักก็ยิปะหนองพั่วท้ามุสุเรตะโบทยาเลมะผิดดอกกูไถปานิมีรูปานิปัตตะดอกิเลสโตนะตมุตตะสระติไถปานิมีรูปานินั่นไหนผิดดอยุปายงดอกโกดอเลเปปัตตะดอชุญญะเหยชีดอยันดออากิเลสโตญีกะจวยตันจินโสเตกิเลสโตตะโบทยาตินะตมุตตะสระติจินิเจสะยั่วผิดพอมะละดอเป ตัตตมะปะกวาอานันนายามิวะกามิสันทะปะหานะอาหะตัตตมะโทจองปะกวาบงดอฉอบะตะคินพะยาชินทีอานะนยะมิวะจุ้ยมิกินสินเดตุเกสุกามิสันทะปะหานะกามิสันทะเตียะโกเปชะจินโกอาหะฮ้อจะรอมุจินผิดบะเปอีจุ้ยมิกินสินนี่เดปะกุเนกามิสันทะนิวรณะเนี่ยตุญญีเดสุบิยะนิโลฮ้อจะถ่ารอมุเดนอกตะคุ อนายโยกกินเนี่ยปุคคุอนายโยกกินเนี่ยปุคคุเนี่ยปัตติภิโรเปโลภွင့်โสทะเลยัตถะปันนะตောปิฏฐาโรกะตุโรปุริโตเปติสะกริยายะดารโรกังหุปัตตมิตวาตะโตปัฏฐายะมตุตะกะระตินาระตังหุจติยัตถะปันนะอุปมานอตมโยตวะกะปิฏฐาโรกะตุโรเตสิโยคะนะสวกะลิยะสิโตตောปุริโตทุยองจะติเปติสะกริยายะสิโกสีมันโพสะ၍ดงสวจิ้นภิดารโรกังทุยอกะโก อุปัตติเมตวาญิเอเสภิเวตรโทนอมปัฏฐายาสะ၍มฑุตกราทีนังปัจจินเลสัตติโตอิรัตตะยะตะโกวินเตติยาชิเวอิเตจิโยคะชินิตุงคะโรปัจจินเลอสัตติเตตกาลีโตเลเวชูเรยะตะมะโบเวคะเรยะตะโกนิเตตุโตดิเตจิโยคะกุจอกิอะสิพอสัตติโตสะไนเตอะคะ เบญจโยคะกะเลปยอกิ้นตวบิสโลชิยปยัตติเลอัสสะชิเดปยัตติเลตะกาอัสสะชิเดปิสิหุฑฑุโตเยอะยะตะโกปุ่มมันอันไตง 300 ขันธ์ละยะติกามิมิโกปิสิอ่อนเพศีนี้เดทวะตุรบะนี้โกละปิสิอ่อนเพศีหลุเดทวะมิมิตุรบะณุอุตตะลุโกเป็ดปะซออ่อปิโลจินเดทวะทีทวะมีนี่บาผิดเลยมหาอนัตถะกะรอมหาจี้เจหลั่นซวนตออนัตถะกะรออโจสีวะเมโกปิโลดัตอิอิติอิโตณะลุงปะหฺยสะจะเมชอบะคงตอเตยะโตโกบาวิตวะปั้วเมยฺย ยาบาดานิวรณะยาบาดานิวรณะเตียะโกปะสะเหติปะสุนละติ6บาตัวเตียะนี่โกปั้วไปอ่ะเตียะอัจฉะกะยะกะจันทวาภิละกะจันทวาภิเตียะกะเลยชื่อมะเตสังตมะติเลยไม่ใส่หินผิดนี่ไปอริคัมมาจะเราปั้วไปเลยดีโดตะเตียะกินเปี่ยวนี้อะตั่ว 6 မျိုးသောတရားတွေကိုပေါ်ပြမယ်ဘာကြောင့်လဲဒီဒေါသတရားကဒေါသအထာနဇာနာတိဆိုတဲ့အတိုင်းဒေါသတရားချင်းဆက်ဖြစ်လာရင်မိမိအကျိုးနဲ့မိမိနားမလဲတော့ဘူး
ဒီလိုပါရဲ့အကျိုးစီးပွားကိုလည်းနားမလဲတော့ဘူးဖြစ်ချင်တာဖြစ်ပါစေဆိုပြီးမိမိကိုယ်ကလည်းဖြစ်ချင်တာဖြစ်ဆိုဖြစ်စီချင်တဲ့စိတ်ထားဒီလိုပါဒီကိုလည်းဖြစ်ချင်တာဖြစ်တော့ပါစေဆိုပြီးတော့ပျက်စီးဇေလိုတဲ့စိတ်ထားတွေကလွန်မှုလာပြီမိမိဒီလိုပါနှုတ်သားတို့ရဲ့အကျိုးမဲ့ကိုရွတ်ဆောင်ပေးတဲ့တရားဖြစ်တဲ့ဒီတရားကိုချောင်မျိုးတော်တရားတွေကိုပွားများအထောက်ချင်းဖြင့်ပယ်ရှားပေ
Tango, Bebo, Beba, Benilla, Ade, Shiva, Doda Yavi, Surago, Siadma, Tama, Senator, and you be the Jaya. Go Bajan, the Baduro, Mapiru, Dodo, Poyo, Itanama, then Bede, Senegaro. Meda, Lodama, Lara, Yahando, and Gaya, do your Tongo, and Hello, Mubiro. ကလိုင်းစေဘာသမဘာစေဘာကိုကျွမ်းကျင်နေတဲ့ပုဂ္ဂိုလ်တွေကိုအထူးသဖြင့်ဩဒရကတိုင်းစရုဒ္ဒဇံတမာတိအထိကျွမ်းကျင်ခြင်းဖြင့်တမာတိထွန်းနေတဲ့ပုဂ္ဂိုလ်တွေကိုမေတ္တာဘာဝနာကရုဏာဘာဝနာမုဒိတာဘာဝနာဥပေက္ခဘာဝနာဆိုတဲ့ဒီဘာဝနာပြမစောတရားတွေကိုသင်ပေးပါတယ်အကြောင်းကတော့မေတ္တာသုဒ္ဓမာလာရှိတော်မူတဲ့ယဟန်တော်ငါရာတော်ကဘုရားရှင်ထံတော်မှအရတ္တဖို့ကမ္မထံဒီကိုသင်ယူ
တဲ့ရဟန်းတော်များဖြစ်ကြပါရဲ့သို့တော့သူတို့ရဲ့နောက်ခံ background လေးတွေကိုပြန်ပြီးကြည့်ပါနော်တဝရင်းကိုအပြစ်ထံကြိုးစားအထုတ်လိုက်မဲ့ဆိုရင်သူတို့ကဝါမကျွတ်ခင်သို့မဟုတ်ဝါကျွတ်တဲ့အချိန်ခါမှာအရတ်တော်ကိုအကုန်ဆိုင်မဲ့ရဟန်းတော်တွေပါမိမိတို့နဲ့တော့တိတ်ပြီးတူတယ်လို့သူကမနှိုင်းစင်နဲ့နော်ကိုယ်အစဉ်တန်းနဲ့တော့တော်တော်ကြီးတော့ကြွားပါလိုက်မယ်ဒီတော့သူတို့ကဘယ်လိုတရားတွေအထုတ်ကြလဲဆိုတော့ရှစ်ခေယဉ်ကျေးမှုအရာပြောခဲ့ရင်တော့ကမ္မဋ္ဌာန်း40တဲမှာဘယ်ကမ္မဋ္ဌာန်းကိုမဆိုပါရိဟာရိယသွားလျာလာလျာမလက်သုံးကမ္မဋ္ဌာန်းအဖြစ်နဲ့အသုံးပြုပြီးအထုတ်ခွင့်ရှိပါလေဒီယဟန်တော်ကြီးကတော့ကတိုင်း70ပါးဓမ္မပတ်10ပါးဆိုတဲ့ဒီကမ္မဋ္ဌာန်းကြီးကိုပါရိဟာရိယကမ္မဋ္ဌာန်းအဖြစ်ဆောင်းနေတော်မူတဲ့ယဟန်တော်များဖြစ်ကြပါလေသောတာရှိခိယဉ်ကျေးမှုအရာကတော့မေတ္တာကမ္မထံဗုဒ္ဓနုဒ္ဓိကမ္မထံမရဏနုဒ္ဓိကမ္မထံအတုပကမ္မထံဆိုတဲ့ဒီကမ္မထံ၄ခုကတော့မသိမနည်းဘယ်ပုဂ္ဂိုလ်မဆိုမသိမနည်းကမ္မထံ၄မျိုးဖြစ်ပါတယ်သဗ္ဗတ္တကကမ္မထံလို့ခေါ်ပါတယ်သတုရရခအဆောင်၄ပါးကမ္မထံလို့လည်းခေါ်ပါတယ်ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းအခါခါတိုင်းအမြဲတမ်းအလိုရှိနေအပ်တဲ့ကမ္မထံတွေဖြစ်လို့သူတို့ကိုသဗ္ဗတ္တကကမ္မထံလို့လည်းခေါ်တယ်ယောဂီပုဂ္ဂိုလ်ကိုအထာဝရစောင့်ရှောက်ပေးနေတဲ့ကမ္မထာန်ဤဖြစ်ခြင်းကြောင့်စတုရရခအဆောင်၄ပါးကမ္မထာန်လို့လည်းခေါ်ပါတယ်။ဒီအဆောင်၄ပါးကမ္မထာန်ကိုလည်းဒီဟန်တော်တွေကကြိုးကြံကြိုးကြံရံခါရံခါတော့ပွားများအထုတော်မူကြပါတယ်။သို့တော့သူတို့ကဒီကတိုင်း၁၀ပါးဓမ္မပတ်၁၀ပါးဆိုတဲ့ဇန်သမာဓိတွေကိုအခြေခံပြီးတော့မှဝိပဿနာဘာဝနာကမ္မထာန်တွေကိုစနစ်တကျရှင်းပြတော်မူလိုက်တာဥရိယမြတ်ဉာဏ်ပိုင်းအထိရောက်ရှိနေကြပြီဖြစ်တယ်။အဲ့ဒီကိုယ်တော်ကြီးကဟိမန္တတောအုပ်တဏိယမဝါစဝကမယ်ဆိုတဲ့ဥတည်ချက်ဖြင့်တို့တော်အတွင်းသို့ဝင်ရောက်ပြီးသစ်ပင်အောက်တွင်မှတ်သင်းသုံးတော်မူကြပါရဲ့ခုလိုသီလရှိနေတဲ့သူတော်ကောင်းတွေလာရောက်ပြီးဒီသစ်ပင်အောက်မှာသင်းသုံးတော်မူတယ်ဆိုရင်သစ်ပင်အထက်ဘုံဘိမှန်မှာတည်ရှိနေကြတဲ့နတ်တွေကသစ်ပင်အထက်ဘုံဘိမှန်မှာနေနိုင်တဲ့စွမ်းအားမရှိဘူးဒီဟန်တော်တို့ရဲ့သီလတကိုးကြောင့်ဘုံဘိမှန်အထက်မှာနေရတာသူတို့အတွက်အမတန်ပူလောင်နေတယ်။ဒါကြောင့်ဒီဟန်တော်တွေကိုသူတို့ကပြန်ပြေးစေလို့တဲ့စိတ်ထားရှိနေတယ်။သို့တော့ဝါဇုလဘိအထိတော်တို့စောင့်ဆိုင်ကြည့်မယ်။ဝါဇုလဘိအထိမှဒီဟန်တော်တွေမပြန်ဘူးဆိုလို့ရှိရင်တို့ဒုက္ခမှာအန္တရာယ်ပြုမယ်နှောက်ယှက်မယ်ဆိုပြီးသူတို့သဘောတူထားကြတယ်။ဝါဇုလဘိနေ့ရောက်တော့ယဟန်တော်တွေကထိုနေရာမှာပဲဝါဇုဝါကတော်မူကြတော့ဒီဟန်တွေတော့မပြန်တော့ဘူးဆိုညခါမှာကျောင်းမွေပဲကောင်းတဲ့အာယုံအမျိုးမျိုးတွေအတန်အမျိုးမျိုးတွေအနတ်အမျိုးမျိုးတွေပြုတ်လုံပြီးတော့ခြောက်လှန်ကြ။အဲဒီကမှယဟန်တော်တွေလည်းစိတ်ဓာတ်တွေခရောင်းခြောက်ချက်အသိဉာဏ်ဖြစ်ကုန်ကြတော့စူပေါင်းပြီးတိုင်ပင်ကြတယ်။ဝါကတော့နှစ်မျိုးရှိနေတယ်။ပုရိမဝါနဲ့ပစ္စည်းမဝါဆိုပြီးတော့ဘုရားရှင်ခွင့်ပြုထားတာနှစ်မျိုးရှိနေတော့တို့ဘုရားရှင်ထာမအသိဉာဏ်လျှောက်ပတ်တဲ့နေရာတစ်ခုလျှောက်ထားတောင်းပန်ပြီးတော့ပစ္စည်းမဝါထိုနေရာမှာတော့ပြီးဝါဆိုဝါကကြဆိုဆိုပြီးတော့အာလုံးစုပေါင်းတိုင်ပင်ပြီးတော့ဘုရားရှင်ရှိတော်မူရာဇေတွန်ကျောင်းတိုက်တို့ပြန်ကြွတော်မူကြပါတယ်